လုံးမင်းမင်္ဂလာပါရှင်။ပုံရိပ်မင်းကြီး Francis ရှင်သူမြတ်ရဲ့မင်္ဂလာသတင်းစကားရီကိုဝင်ငါပေးဖို့တပံအလဲကြလာပြီမို့လို့ဒီတပတ်မှာတော့သာသနာသည်လူတိုင်းကိုနားထောင်၍အပြစ်ရှိသူဖြစ်စေအပြစ်မရှိသူဖြစ်စေလက်ခံရမယ်လို့ပပ Francis မိန့်ကြားခဲ့တဲ့မင်္ဂလာသတင်းစကားလေးကိုဝင်ငါပေးချင်ပါတယ်။ဓမ္မမိတ်ဆွေများရှင်ပပ Francis ကမကြာခင်ကပေါ်တူဂီနိုင်ငံ Lisbon မှာကျင်ပခဲ့တဲ့ကမ္ဘာလူငယ်များနေပွဲတော်တစ်ချောင်းဆရာတော်ကြီးများရဟန်းဘုန်းတော်ကြီးများသူတော်စင်များနဲ့တွေ့ဆုံစေမိန့်ကြားခဲ့တဲ့သာသနာသည်လူတိုင်းကိုနားထောင်၍အပြစ်ရှိသူဖြစ်စေအပြစ်မရှိသူဖြစ်စေလက်ခံရမယ်ဆိုတဲ့ပပ Francis ရဲ့မင်္ဂလာသတင်းစကားလေးကိုဝင်ခါပေးချင်ပါတယ်။ကျွန်မမိတ်ဆွေများရှင်ပုံရိပ်မင်းကြီး Francis အရှင်သူမြတ်အနေနဲ့သာသနာတော်ကြီးဟာလူတိုင်းကိုနားထောင်သင့်တယ်။အပြစ်ရှိသူမရှိသူများအားပွေဖက်စေလိုတယ်။ဒီလိုမိန့်ကြားရခြင်းကတော့ပုံရိပ်မင်းကြီးကသူ့နဲ့အတူညနေပရိမြတ်တာကိုရွတ်စွာပူဇော်ဆုတောင်းကြတဲ့ဆရာတော်ကြီးများ၊ဘုန်းတော်ကြီးများ၊ဥပဇင်းများတစ္ဆာသုံးပါးခံပြီးမိမိတို့ရဲ့ဘဝကိုစက္ကပ်ထားကြတဲ့ဘာသာသူတွေ၊ယဟန်လောင်းကိုရင်တွေ၊သာသနာအမှုရမ်းတွေနဲ့အတူအော်ဂုလာနှစ်ရက်နေ့ညနေမှာဒီလိုထောက်ရှုမိန့်ကြားခဲ့ခြင်းဖြစ်ပါတယ်။ပိုယမင်းကြီးကပေါ်တူဂီနိုင်ငံရဲ့ပထဝီအလှနဲ့ရည်ကျေးမှုကိုလည်းချီးမွမ်းခဲ့ပါတယ်။ပင်လယ်ပြင်ရဲ့အလှကိုတော့ယေရှုသခင်ဂါလိလဲကမ်းခြေမှာတပည့်တော်ကြီးများအားခေါ်ခဲ့တဲ့ဧဝံဂေလိကျမ်းချက်ကိုချိတ်ဆက်ပြီးတော့ထောက်ရှုခဲ့တာပါ။ယေရှုသခင်ရဲ့ခေါ်တော်မူခြင်းကိုခံရတဲ့အခါလှေပိုက်ကုန်တို့အပေါ်မှာတွေ့ညိခဲ့တဲ့ဆွဲလန်းမှုတွေအားကိုးမှုတွေဟာအချီးနှီးဖြစ်တယ်လို့ခံစားသွားစေခဲ့ပြီးတော့ယေရှုသခင်နောက်ကိုသာလိုက်ခဲ့ကြတယ်။မမြဲသောအရာတွေထဲမှာစိတ်ပြတ်မသွားဖို့နဲ့မျော်လင့်ချက်များမေ့မသွားဖို့တတိပေးခဲ့တာလည်းဖြစ်ပါတယ်။ပပ Francis ကအလွန်ကြီးမားတဲ့စိန်ခေါ်ချက်မတည်ငြိမ်မှုမကောင်းလန်းပြမှုတွေကိုလည်းထောက်ပြခဲ့ပါတယ်။စီမုံနဲ့တခြားသောတငါတဲ့များလိုပဲပင်မနှွမ်းလျာလက်ပန်းကြတဲ့ခစားချက်မျိုးလည်းကြုံရမယ့်အကြောင်းကျွန်တို့အားနှိမ့်ချခြင်းဖြင့်မိမိတို့ကိုယ်ကိုတန့်စင်ရန်လိုအပ်တဲ့အကြောင်းဒုက္ခရဲ့တားကောင်းများအားကြိုဆိုခြင်းနားထောင်ပေးခြင်းဖြင့်အစပြုကြရမှာဖြစ်ကြောင်းကက်သလစ်ခေါင်းဆောင်များနဲ့သာသနာလုပ်ငန်းမှာကူညီလှူဆောင်နေသူတွေအနေနဲ့ဘက်လိုက်ခြင်းမပြုလုပ်ရန်၎င်းတို့အားထိတ်လန့်စေမဲ့ဒုက္ခတားကောင်းတို့ရဲ့နောက်ချောင်းကိုလည်းပြန်မကြည့်တဲ့ကြောင့်စိတ်ပျက်စေမဲ့မလှုံမရှားနိုင်အောင်ဖြစ်စေမဲ့အဟံအဓာတွေကိုလည်းခြံထားပြီးရွက်လွင့်ကြရမယ်လို့မျှဆိုခဲ့ပါတယ်လက်ရှိဟာကျေးဇူးတော်ကိုအသုံးပြုပြီးဧဝံဂေလိပင်လယ်ပြင်ထဲသို့စွန့်စားရွက်လွင်ရန်အချိန်ကောင်းဖြစ်တယ်လို့ပိုက်ကွန်ချရန်လဲအကောင်းဆုံးအချိန်ဖြစ်တယ်လို့ဆိုပါတယ်။သာသနာပြုဘုန်းတော်ကြီးအန်တိုနီယိုဗီယရာရဲ့အဆိုဖြစ်တယ်။ To be born is to be in Portugal and to die is to die in the white world out there. မွေးဖွားခဲ့ဒီမှာပေါ်တူဂီမြေပေါ်တည်ဆုံးရန်မှာပေါ်တူဂီမြေအပြင်ဘက်တော်ရဲတနေရာဖြစ်တယ်ဆိုတဲ့အဆိုကိုကိုးကားပြီးတော့ပပ Francis ကမိန့်ကြားခဲ့ပါတယ်။ဒီလိုပဲ Saint John de Brit တို့အကြောင်းကိုလည်းပပကထည့်သွင်းမိန့်ကြားခဲ့တာပါ။ဒီယန္နာကြီးဟာလွန်ခဲ့တဲ့ရာစုနှစ်များစွာကအိန္ဒိယနိုင်ငံသို့ဧဝံဂေလိတရားတွားရောက်ဟောကြားဖို့ရွက်လွင့်ထွက်ခွာခဲ့ပါတယ်။သူဟာဒေသခံများရဲ့ဝတ်စားစီရင်မှုအတိုင်းဝတ်စားခဲ့တယ်။ဒေသခံစကားကိုလည်းပြောဆိုခဲ့တယ်ဒီလိုမှသာဒေသခံများကသူတို့နဲ့တူတယ်လို့ခံစားရပြီးဧဝံဂေလိတရားကိုနားထောင်မှဖြစ်ကြောင်းသူဟာယုံကြည်ခဲ့တယ်ဆရာတော်ကြီးများယဟန်တော်များသူတော်စင်များဟာလူတို့နဲ့တွေ့ဆုံဆွေးနွေးရန်သူမှသာဧဝံဂေလိတရားဟာဘဝမုန်တိုင်းကြားမှာနားလည်လာမှဖြစ်တယ်လို့ပပါကဆိုပါတယ်တမန်တော်ကြီးပေထရုရဲ့ဩဝါဒစာမှာကြမ်းကြက်တစ်ချက်ဖြစ်တယ်ကျွန်တို့ဟာအသက်ရှင်တဲ့အကြောင်းများဖြစ်ကြ၏ကိုကိုးကားပြီးတော့ပေါ်တူဂီနိုင်ငံမှာဘာသာသူတို့ဟာကျွေပြားတွေကိုအလှဆင်ကြသလိုပဲဧဝံဂေလိတရားကိုလည်းတောက်ပရောင်စုံကြွအောင်ပြုလုပ်ဖို့ကမ္ဘာပင်လယ်ပြင်ထဲကိုရွတ်လွန်ပြီးတံငါတယ်များလေးဖြစ်ကြဖို့တိုက်တွန်းခဲ့တာဖြစ်ပါတယ်ပေါ်တူဂီနိုင်ငံဟာပင်လယ်ပြင်ကိုကူးဖြတ်သူများတင်မောပြက်ပြီးတောင်းတင်နေသူများဘဝမုန်တိုင်းကြုံနေရသူတွေအတွေ့ခိုလုံရလောကကောင်းကင်ဖြစ်ဖို့မျှော်လင့်ကြောင်းမိကြရင်လည်း၎င်းရဲ့ထောက်ရှုချက်ကိုပပ Francis ကအဆုံးသတ်ခဲ့ပါတယ်ဆိုတာကိုဝေငါတက်စပီးရင်ဒီတစ်ပတ်ပပ Francis ရဲ့မင်္ဂလာသတင်းစကားအစီအစဉ်လေးကိုဒီမှာပဲရှင်းနာလိုက်ပါတယ်ဓမ္မမိတ်ဆွေအပေါင်းယောဂဘေးပြာကင်ဝေးလျက်ဘေးအန္တရာယ်ခတ်သိမ်းကင်းရှင်းကနှလုံးစိတ်ဝမ်းအေးချမ်းကြပါစေဖျားရှင်ကောင်းကြီးနေ့စဉ်တို့လို့ခံစားကြရပါစေလို့ညီမ Sister Lucia တန်အောင်ကဆုတောင်းမြတ်တာပို့ထားလိုက်ပါရရှင်